நகலே சொல்ல தொட்டு தொட்டு அணிஞ்ச மாதிரி ယောစေတာဝုပရိတာအဝုပရိတာဝဘောဓသင်္ခါတောပတိဝေတောဓမ္မအထတေတနာပတိဝေတာဒါဧထဆွဲတော့ရှိရသူပဲပြီးတဲ့သုံးခုကိုဆွဲရမယ်နော်ပိဋကသုံးပုံသွားဆွဲလို့မရဘူးနော်ဆရာသူပဲပြီးတဲ့ဓမ္မအထတေတနာပတိဝေတာအဲ့ဒါကိုဆွဲရ ယောစာကတော့ပฏิဝေဒောနဲ့တွေ့ပဲအဲဒါဣဓမ္မအထတေသနာပฏิဝေဓမ္မအထတေသနာတို့၌ပฏิဝေဒပါဘူးနော်ပฏิဝေဒသူဖွင့်တာဟုတ်အထာဣဓမ္မအထတေသနာတို့၌အာဝိပရိတဝဘောဓသင်္ခါတမဖို့မပြန်ထိုးထွင်းရဲ့တည်ခြင်းဟုဆိုအပ်သောဘဝမဖို့မပြန်ထိုးထွင်းရဲ့တိကြတိကြောင့်ဖြစ်သောညာဟုဆိုအပ်သော ယောပတိဝေယောစာပတိဝေရောအခြင်းပတိဝေရတိလကောင်းအဋ္ဌိရှိသဗ္ဗမေတ္တာသမီးမှာကျွဲအဲ့ဒါပြန်ပေါ့မှာနော်ယာယံဒေသနာစပြေလကောယံဓမ္မစတံဝါယံအထဇတံဝါယာစာယာစာယံဒေသနာပြေလကော ပြန်ပြရောစာပတိဝေရောဒီလကောအတ္တိရှိမနောကသဗ္ဗမေတ္တာမှာအဲ့ဒီလေခုကိုပြန်ပေါင်းဆွဲလိုက်ရဟဲ့အနောမယနာသူတို့တို့ကိုလည်းသောတာဟဲ့ယံယံဒီဓမ္မနာဒေသနာလို့နာအာဝိပရိတာအာဝိပရိတာဝါဘောရသင်္ခါရောဘောမောမြန်ဒုရမင်းရဲ့ဒီယံသွားတော့ဟောဟော ဘာဘာမြန်ဒုရမင်းရဲ့ဒီယံဒီကြောင့်ဖြစ်တော့ရဟုသွားတော့ရောပတိယောသာပတိဝီရောအရှင်ဒုရမင်းရဲ့ဒီယံပတိဝီရာဒီလောဘောသာပတိဝီရောအရှင်ပတိဝီရာဒီလောဘောအရှင်ဒီအေးတိရအာဝိဇ္ဇာဝဘောဓဝရယကိုတွင်ရဲ့ဒီရှင်ရောထောတွင်ရဲ့ဒီကြောင့်တော့ညာရောထောတွင်ရဲ့ဒီကြောင့်ပြောညာရောဟောပဲပြီဒီပတိဝီရောဒီကပတိဝီရာဒီလောဘောသမာအထာဒေသနာပတိဝီရာလက်ကိုစုံသွားတယ်ပေါ့ဗျာ ตอนไหนก็เฮ้ยบ่ไหนล่ะเอตานิเดนาโรนาคาวิปริตาวะวะระเตมาโรคนองโดเรตุติเยติเยมุสวะโตวาคนองโดเรตุติติตะติยองเจตโตญะมุสวะโตโสตะปริเวโรอะติปริเวราติโรอะติชิอะเปกะโซละจาอุตุตุตุกะเลย ဘုဒ္ဓဒီနာဟောရေဟောဘုဒ္ဓဒီဟုကိုသာရဗိမာနာမသာတယ်ကောင်းဝါရပြီဒီဒီဘုရားကိုအကျက်ရာဝတကားဒီဟောအားကိုဟောတာမြန်ဘုဒ္ဓဒီက
Okay, I'll be able to tell you.
အကြောင်းဟုတော့အကြောင်းဟုတော့အနတ်ရှိသောတရားသည်အနတ်ရှိသောတရားသည်နတ်ရှိသောတရားသည်ဒီဒုတိယအတော့အကြောင်းတော်နတ်ရှိသောတရားသည်အဲဒီရဲ့ဒီလိုပြောတာဒီဒုတိယအတော့အကြောင်းတော်နတ်ရှိသောတရားသည်တဲ့ဓမ္မောဒီဓမ္မောဘောဤတရားသည်ဒီဒုတိယအတော့အကြောင်းတော်နတ်ရှိသောတရားသည်အဲပထမအထက်မှာအထုပ်ရှိပြောင်းပေးပါသရသရအနေရှိတယ်ဟောအထောနဲ့ရတူပါဘို့အထောအနေကြီးဆိုတရောနဲ့ရမှာဘို့လေအဲတော့ရှိရသရနဲ့ရတူပါအနေရှိတယ်ကွာဒီအဲ့လိုပဲဟုတ်လားအဲ့လိုနဲ့ပြတာအဲ့အဲ့ဒီခါဓမ္မတိစာတော့နော်ဓမ္မတိကဒီဝေဓမ္မေသောကြောင့်ဒီခုနိုင်ကျောင်းရေဒီသူကလေကမမေသာကြီးအဲ့ရမရရဆေကုမဆက်လို့မရဘူးဟဲ့နေပြည်တော်ဒီလိုပြေးမှာမရဘူးညာညာဟာအနေရမစားဆက်တတ်တာသာသနာမှာလည်းအဲ့ကပြည့်ရတာပါဟုတ်ဓမ္မောဒီကဒုတိယဓမ္မေသောကြောင့်ဟာဆက်အဲ့ကပြည့်ရတဲ့တိုင်းဟဲ့အဲ့ကလည်းဟုတ်ဓမ္မောဒီကဒုတိယဓမ္မေသောကြောင့်အထောအထောဘောဟောဒီဒုတိယအထောဟာပြရအထောကိုကြိုက်ရမယ်ဒီဒုတိယအထောဓမ္မောဒီနေဟေတုတိမှာကြိုက်မှာဘောပါမှာဓမ္မောဒီကဒုတိယဓမ္မေသောကြောင့်ဒီဒုတိယ၌အထောဒီဒုတိယအထော၌သုံးရဒီဒုတိယအထောကလေကမေသာကြီးအေးသမ္မောတိဓမ္မောဟုသုတ္တရတိဟိသူတိအထောအကြောင်းဟုသောနေတိသုတ္တရတိမှတုံလျက်ဒီကဲကဲပါမောရှေကဲနဲ့နပဘုရားရှေ့ပြန်နဲ့ချက်ပါဦးပါမောရှေနဲ့နပဘုရားရှေ့ပြန်နဲ့ချက်ပါဦးဒါနဲ့ပြီးခုနနဲ့ပြီးရဲ့ပြည့်ရဲ့ဆိုင်ပြည့်ပြီတော့နပဘုရားနောက်ကတည်းကလည်းပြီးပြီ။နောက်ကတည်းကလည်းပြီးပြီ။ဒီသူကဒီနေဘေဘောတော်။ဟောနေစားရတဲ့မောင်မတ်ကလည်းပဲ။ဆောရီဝါသနေပြီးတော့ဒီသူအကြောင်းဒီဓမ္မောဒီဓမ္မောရာမဓမ္မမီသတ္တဇာအဲ့ဒီခါ။ဒီသူကဒီနေဘေဘောတော်။နမောဒီနာသုံးရနမောဒီကလေကံပိသာယီအေးသူကြည့်တော့ဘာမှမထည့်ပဲနဲ့ဒုံနဲ့လည်းပြစ်တာနော်ခုနဓမ္မောဒီကနောက်ကိုဖိတ်ကူးသွားတဲ့ခါကျတော့သူတော့တမဲလေကတော့ဗောနဲ့တင်ထားတာကိုအဲဓမ္မောဒီကရေတူတီအထောအဲ့ဒီမှာပြည်ပြည်ကြွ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 တော့ဆက်တာဟုတ်တာတော့ဖိတ်ကူးအကြောင်းဒီဓမ္မောဒီဓမ္မောနာမဓမ္မမီတဲ့သုံးရတယ်ကဒါလို့နောက်ကအရာတော့ပါလို့ရှိရနာမည်ကိုပြန်ဆက်တာအဲ့နော်ခုနကဇာတ်အနှစ်ပြည့်တဲ့အတိုင်းသတ္တာသတ္တာဓမ္မောတိဓမ္မောဟုသုတ္တရတိဟိတုတိအသောအကြောင်းဟုသောအနေရှိသုတ္တရတိဒါလည်းအရင်ကတည်းကတော့တုံနဲ့တုံနဲ့ကတော့တုံနဲ့ကတည်းကနော်ဟောအနေရောပြည့်တဲ့တုံနဲ့ကတည်းကအခုကအရင်ကတည်းကတုံနဲ့ကတည်းကအဲ့ဇာတ်ကိနော်အဲ့ဖခိုးရကြဖခိုးရကြဘူးရှင်းတော့အပြန်အလှန်အားဖြင့်ဇာဆက်ပြပါမိကတော့နော်ရှင်းတော့အပြန်အလှန်အားဖြင့်ဇာဆက်ပြတော့ဓမ္မောတိကလည်းနောက်ကိုကိုယ်လိုလေဆက်ပါနောက်ကပြန်ပြီးတော့ရှင်းကိုလည်းပြန်လဲဆက်ပါအဲအဲ့လိုပြန်ပြရဖခိုးရကြဘူး
ပြန်လာအပ်တဲ့ဆက်ဆက်ပြပါဆက်ဆက်ပြပါဘုရားဓမ္မောဒီကဒီရေဓမ္မေသောကြောင့်ဒီဒုတိယတော်နာဒုညာဒီဒုတိယတော်ကဒေနမင်းသားယေဟေဒီကနောက်ကိုဆက်တဲ့နေခဏကအခြေခံကျတယ်နန္ဒီဟေတုကဒီဝေနဘေသောကြောင့်ယောနဲ့ပြေခတ်ခြင်းနဲ့ဟေတုအကြောင်းဒီဓမ္မောဒီဓမ္မောနာပါဓမ္မမီဆက်ဆက်လိုက်ဟေတုကဒီဝေနဘေသောကြောင့်ဓမ္မောဒီနာဒုညာဓမ္မောဒီကလေင္ကမိပစ္စာယီအဲဒါအနဲ့တရားတော်အဖြစ်ဆက်တဲ့ဆက်ဆက်ခြင်းပထမကတော့အနက်ပေးပုံသာအားဖြင့်ပြည့်ပြည့်နဲ့တွေ့ပြီးတော့ဆက်ဆက်ခြင်းလို့တော့ရည်ရည်ကတော့ဒုလည်းလည်းကြည့်ပြန်တော့တော်တော်တိုင်မမတူဘူးပေါ့နော်ဓမ္မဆိုရဲသရဟာအကြောင်းဆိုရဲအနက်ရှိပါတယ်ဆရာကလည်းပြောတယ်နောက်လာတယ်ကတော့အကြောင်းဆိုတာဓမ္မနာမည်ရပါတယ်သာသနာ့နေရာနော်သာသနာ့နေရာနမနေပါအထွက်ပြောလေမြေရောပေါ်ရတဲ့နောက်ကသံဃာနဲ့ပတ္တိနဲ့စတ္တိယာနဲ့ကြွဲပေါ်ပြည့်တော့ပေါ်လိုက်စတ္တိနဲ့တတ္တိပေါ်လိုက်ပေါ့ဓမ္မောဒီဓမ္မောသောဒရာယိဟေးဟုတ်ပြီဓမ္မောတိဓမ္မောသောဒရာတိဟုတ်ပြီဟောဓမ္မောတိဓမ္မောသောဒရာယိဟောပါဓမ္မောသောဒရာနာဟုတ်ပြီသေသူတိအဘောသေသူတိအတော်ကျေနေရတာကအဘောဝိစားဘေးကြီးနဲ့ဆက်လိုက်တာဟုတ်သေသူတိအတော်အကြောင်းသောအကြောင်းသောဒရာတိဟောဘယ်လိုပါလဲဝဲနေကြလဲဘယ်လိုအကြောင်းတော်နဲ့အကြောင်းတော်နဲ့ဒီဒီဟဲ့အကြောင်းတော်နဲ့ဒီဒီပါပါခုကျတော့ရှိမှာပါဘူးရှိကပထမလို့ပါတယ်ဆိုရင်အတ္တဝံတော့တာပထမလို့ကိုပြောတာနောက်ဆက်ပြီးသတ္တမီတတိယကျတော့အနတ်ပဲတော့ဓမ္မောဒီဓမ္မောဟုသောတရာဣပါဓမ္မောဟုသောတရာနိုင်ဒုတိယရေဆိုဓမ္မောတိဧတတဓမ္မောဟုသောဣဂရာဓမ္မောတိဧတဓမ္မောဟုသောဣဂရာ၌ဟေတုတိအထောအကြောင်းဟုသောအနေဤဒါဣတိညာပါသတိတတ်ရေဘာအခြေခံရဲ့အနေတွေဤတက်ရဲ့ဘာကြောင့်လဲဓမ္မောတိဓမ္မောဟုသောဣဂရာမိဒေဒုတိအထောအကြောင်းဟုသောတိလက်ကိုရှင်ဆိုပြလာဆဲပါပြတယ်ခေါ်တဲ့ကိရိယာဖြစ်စားပါရှင်ပြမဒီဒုတိယတော့အကြောင်းတော်နဲ့ကိုအဲ့ဒါကိရိယာမလဲဒီဒုတိယတော့အကြောင်းတော်နဲ့ကိုဒီပြီးတော့ပြာကြီးအဲ့ဒီပြီးတော့ဟောကဟောပါရဲ့နော်ဒီပြီးတော့ဓာတိတော့ဆက်လာပါရဲ့ဒီရေတဲ့တတ်ဒီရေတဲ့နော်ပြေပြောင်းလိုက်ကြရအောင်ဗျာဓမ္မောဒီဓမ္မောဟုသောဣဒရာကိုဟောရဓမ္မောဒီဓမ္မောဟုသောဣဒရာဖြင့်ဒေဒုတိယတော်အကြောင်းတော်နတ်ကိုဒီပြီးတော်ပြာဤအဲ့ဒါအပြည့်ညာပေါင်းလိုက်ရဲ့ဒီဒီတော်တရားယူလိုက်ကြရည်နဗေနိဒီအဲ့ဆက်ဆက်နဲ့သတိနဲ့တတိရဲ့လေသာကသူပါနော်ဒီလိုက်ဆိုတော့ဓမ္မောဒီကဓမ္မောဒီကဖြစ်ရဲ့နဗေသောကြောင့်ဒီပြီးတော့ဥရောပါရဒိသနာကရာဒီပြီးတော့ဥရောပါရဒိသကကရိုင်းဒီအဘိဝေဇာယီအေးဟုတ်ပြီသာသတ်သဘောအရာတော့တာနော်သာသတ်နေရဲ့အထွက်ဆိုတာလေနမနေကစာထွက်ဆိုတာလေရရပြီးတော့မှတ်ပါမကတ်ပါဘာလားရရပြီးတော့မှတ်ပါဒါရင်းပါရကြီးရသုံးနာသပြီးလိုက်ပေါ့ဗျစာသက်နေရာစာသက်ကရလို့လားဟုတ်လားတိလိဋ္ဌာန်နံပါတ်3ညာ
ဒီလက်ခံနံပါတ်3ဆိုတော့ဘောကစတုကထုတ်ပါဘောကဘောကစတုကထုတ်ပါဟုတ်တယ်ညစ်တံဝကြောင့်ညာဘကဟေတုယူပြီးတော့နှစ်ပေးထားညာဘကဟေတုတွေ့လို့ဇာအကြောင်းပြဝကြပါပဲအားနဲ့ရိုးရိုးအကြောင်းပြမဟုတ်ပဲနဲ့ညာဘကဟေဖြစ်တဲ့တိတိဝိညာယတိဆိုတဲ့ပုတ်ထဲဆက်ရအဲ့ဒါမှပြည်ဆုံးတယ်အဲ့ဒါမှပြည်ဆုံးတယ်တော့ခါခွေးနေပါမယ်သောတကဘုရားသူတို့ကထုတ်ပြပါဆိုရင်ဓမ္မောကိုသောတကဘုရားလို့ဓမ္မမောဟေတုကိုသောတကဘုရားလို့အပြင်းပြားလာလားသောရဏသောတကဘုရားနဲ့သောရဏလုံးနိုင်ပါလေတော့နိုင်တယ်ပိဋိဝိညာဉ်ရဲ့အဓိတော်ထည့်ပေးရနော်နောက်ကကံရဝေကြကဟိဆိုတာလို့ယတမနောက်တတမဟုတ်တန်းတတမဝိညာယတိအဲ့ဒါဟုတ်လားတောင်းနေတာပါခင်ပြီးတော့ထုံးပါလေဓမ္မောတိနောက်ဓမ္မောတိအဋ္ဌိဓမ္မောဟုပါဠိမှာရှိတယ်မဟုတ်ပါတော့အထကတမဟေတုတိဟုတ်တော့ဟေတုတိလာဝဏိတော့ဟေတုတိအထောဟုတ်တော့ပေါ့ဗျာဣတိနေကခုနအထောထည့်ပေးတာဟုတ်နေပြီလားထကတမဟေတုတိအထောဟုတ်တော့ဘာလို့ဟေတုအကြောင်းစတဲ့အနေကိုသင်ဆိုရတာလဲဟုတ်တော့ဝေထာတာဝဏိတော့လည်းပဲထားထားရတယ်ယသမဟုတဣတဟိတုမေညာနာဓမ္မပရိသံမိတာတိတတမပရိဟာရတဘောကဟေတုတိအထောဟုတ်တော့အဟေတုတိအထောတာဝဏိတော်ဓမ္မောဟုပါဠိရှိတယ်မဟုတ်ပါလို့ဘာဖြစ်လို့ဟေတုလို့ခွင့်ရတာလဲဟေတုပြရတာလဲသက္ကတမဘောကဝိညာဉ်ရဲ့ခြင်းနဲ့သွားမှရမှာနော်ဒါလို့ဓမ္မောတိအထေသက္ကတမဟေတုတိအထောဟုတ်တော့ဘာဖြစ်ရတာလဲသာသနာတည့်ရသွားလိုက်ရပါတော့ဟောရယ်ဓမ္မအေဟုတ်တန်ဣတိတုံမိပြရတာကအဲဟေတုတရားတော်ဟုတ်တော့ဒါတော့ညာဘကရဲ့မဟုတ်တော့ဘူးကြောင်းအကျိုးရိုးရိုးပုံစံနဲ့ထောက်တာမထုတ်ကြည့်လားတောင်းနေတတ်ပါလေကဲ့တော့ဟာဝိဘာဝဒါဘောဓဘောဓရူပရူပအဲသူထုတ်တန်ကကြည့်ရတော့ပြောပြပြတာဒီဓမ္မဓမ္မောဒီအတ္တိသောရကဘောကနေအရကတမဟေဒုတိအတော်ဟုတ်တော်သောရနာဘုရသမဟုတ်တံဧတံဟေတုမိညာနဓမ္မပိသမိတာတိသသမပရိယရကဘောကဟေဒုတိအတော်ဟုတ်တော်ပရိယရာအဲဒါကြညာပကသဘောနဲ့အကြောင်းအကျိုးမယူတော့ဘဲနဲ့ရိုးရိုးပဲမြဲလိုက်တာနော်အောင်လည်းတော့နဲ့တမနာမှာသင်တဲ့တောင်းလည်းတော့သောတကဘောကလုပ်တယ်ဆိုရင်ဓမ္မောလို့ရှိတယ်မဟုတ်ပါလို့ဘာလို့ဟေတုလို့ဖွင့်ဆိုရတာလဲအာမြတ်စွာဘုရားကလည်းဟေတုမင်းညာနဲ့ဓမ္မပရိသံမိတာလို့ဟောတာလားပဲဒါကြောင့်မလို့ပါညာပကဖြစ်လို့ရှိရင်နောက်ကဟာကိုသောတကဘောကလုပ်ဓမ္မောဟေတုအကြောင်းဖြစ်တယ်မဟုတ်ပါလို့အထကတမဓမ္မောတိဝိညာယတိညာပကဖြစ်တော့ဝိညာယတိခါရတန်တာချက်ကြသက္ကတမဓမ္မတိဝိညာယတိဘာလို့ဓမ္မမီတယ်လို့သိရတာလဲယသမဟုတ္တဣတံဓမ္မညာနဓမ္မပိသံယသမဓမ္မတိဝိညာယတိဓမ္မမီတယ်လို့သိရပါတယ်ညာဘကဟိဆိုတော့အဲ့လိုပံဝန္နာကနေပြီးတော့သောရကဘောကနေပြီးတော့တံမီတဘပုဂ္ဂိုလ်သောရဏပရိဟာရလို့ကလုတိတဏိတဏိအဲ့ဒါကြောင့်ညာဘကဟိပြီးတော့တဏိဘာဝေဘာမေဝါဒသောတာဘောသောတာဘောဘာသောတာတို့ကိုတေသာမူဟေတုဟုတ်တယ်သောတာဘောကနေအရကသမဓမ္မောတိဝိညာယတိသောရဏဘုရသမဝဋ္ဌံဣတံဟေတုမိညာဏဓမ္မပိသမိပါတိသသမရိယာဘောကတေဓမ္မောတိဝိညာယတိပြီအရာဟုတ်ပြီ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 
হ্যাঁ মনে রাখ, ဟာဝေးပါမယ်။ဟာဝေးပါမယ်။ဝါညာသုဒ္ဓဘောဓဝေဒီနန္ဒုဟေတုသုဒ္ဓဘောဂာနန္ဒုသာအင်္ဂအဖြစ်အစအရတော့ဒီသမောလို့ရှိတယ်မဟုတ်လို့ဖတ်ဖြစ်လို့ဒီတို့တို့ဖွင့်လဲတဒါညာဘကမဟုတ်ဘယ်နဲ့ဒီတို့တော့တာဒီနန္ဒုဓမ္မတိအတိသုဒ္ဓဘောဂာနေသာကတမဟေတုဒီအတော်ဟောသောသောရဏဟာလေ ဟုတ်ပြီအဲ့လိုတော့ကအဲ့ကနေပြီးတော့ထုတ်ရညာပကဟိတ်ပုံစံနဲ့ထုတ်ပါဒါလုတ်တိုင်းခါကြီးရတော့လျောက်ပြီးသွားမယ်နော်ဟဲ့အနောမညာကကံနဲ့တောင်းနေတတ်ပါပုံပါသောတ္တဘောကဒုက္ခထုတ်ပြပါမင်းမြေလိုထုတ်စမ်းတယ်ကံနဲ့ပဲကြတောင်းနေတတ်ပါလေးရတော့ဒီတော်မင်းညာနန္ဒမပရိသံလိဒနဲ့ သောတ္တဘောဂဒုက္ခထုတ်ပြပါအလိုဟာမြတ်လိုလိုဟာကာယဝါစာသောတ္တဘောဂဒုက္ခတုဟုကာယဝါစာသောတ္တဘောဂဒုက္ခတုဟု နာမိဒံအဘပါဝအာကာရအာကာရဝန္တမောအာကာရကံအာကာရဝေယသောတ္တဘောဂဝါသုဘထုတ်ပါအာကာရထဲကလေဒေတုမိညာနဲ့ဓမ္မပိဋကနဲ့ဒါလေးနဲ့မြင်တာဒုက္ခဘာသာကြီးဒုက္ခကြီး ပါပါကြီးလက်ဆန်းဟုတ်ပြီဟုတ်ပြီအဲ့ဒါလိုနေလို့မိတာပဲဟုတ်ပြီဘုရားကဘာလို့ဖားလဲမလားဘုရားကပါနေနာမူဇေတုသတိနာမူဓမ္မောသောတဂါဘောဂါကျော်ဓမ္မော ထေတုံနေနန္ဒမဘိသံလေးကဧကံမှာအချိန်မတောင်းနဲ့ဒီတိုင်းပြေအောင်ထုတ်ပြေအောင်ထုတ်စံပါကြီးရောက်တာတော့ရတာမရှိရမရှိရပြန်တော့တာထုတ်ပြေ เออโนมานี่ก็ยาวมันไม่เสียหรอกมามาใช่มั้ยฮะเสียที่ยาวมันโนมานี่น่ะไม่ได้เข้าหรอกเอ๊ะโนมาเนี่ยฮะโนมาเนี่ยผมมองไม่ออกเลยอยากช่วยไปแล้วตัวหุบเจ็บโนมานี่เจ็บโนมามาโนมานี่น่ะเลยเราจะได้เยอะมาช่วยซะก็เลยมามาโนมานี่น่ะอย่าอยู่เลยเสียมาโอเคเอ้าหลุบอ่ะครับเนี่ยอ่ะก็ ဒီနာမညာနာဘောဂဘောဂာမေတ္တာကတမဓမ္မပိတံပိတာသောရဏာဒုယတမာယေတုဤပရိဒဗဒံပိရဒဂဘောဂာသမာဓိသမာဓိသမာဓိဒုယတမာယေတုဤပရိဒဗဒံတတမပိရဒဂဘောဂာ ဒီဓမ္မပိဏ္ဍာပိဟာရဟောပါဗျာအရာတော့ပြည့်တယ်နန္ဒာလေးကိုသောတ္တဘောဂါလို့ညံမဲ့ဘာလို့ပြောတော့ကြာတယ်နန္ဒာပြည့်ညံညံဘောအာအเจ้าနိုင်
အပြာတို့ရောက်တဲ့ဉာဏ်ဖြစ်နေတဲ့ကြောင့်ဓမ္မကလည်းအကြောင်းကိုဟောတာဒါကြောင့်အကြောင်းနဲ့ဖြစ်တော့အပြာတို့ရောက်တော့ဉာဏ်ဖြစ်တော့ကြောင့်ဉာဏ်ဖြစ်တော့လေဓမ္မပရိသံပိတာလို့ပရိသံပိတာနာမည်ပေးလိုက်တာပါတဲ့ဓမ္မလေးထည့်တယ်ပါဒီကလည်းဉာဏ်နဲ့ဉာဏ်ကြီးညာညာနတ်တို့ညာနဲ့ညာဖြစ်ပြီမဟုတ်ပါတော့အထကသမဓမ္မပိဒါဘာလို့ဓမ္မထည့်ထားတယ်ဗောဒီဘကညာနိုင်ငံဒီပရိသတ်ပိဒါပရိသတ်ပိဒါမီဆိုတော့မပြောပါဘူးညာကိုဓမ္မပရိသတ်ပိဒါနာမည်ပေးထားလိုက်ကြအာအကြောင်းနဲ့ဆက်ဆက်နေတဲ့အကြောင်းမလို့ညာကိုဓမ္မပရိသတ်ပိဒါလို့ဓမ္မနဲ့တွဲပြီးတော့ပြန်ထားတာပါအဲနောမညာရပြီအဲ့ဒါဆိုေနာမူယာနေသောတဘာဘောဘာမေအရာဂတမဓမ္မပိသမိတာသောတနာသုယတမဟိတုမိပပိရကတံပပိရကတံသတမဒီအရာဂဘောဘာဒီဓမ္မပိသမိတာဒီအရာဟုတ်တယ်ရတယ်ဗျအဲ့ဒီစိတ္တကထုံင်းနဲ့ခိုင်းထုတ်လို့ကြည်ရစကြရတဲ့စကားဆရာကကျောင်းလူဆက်တယ်လို့ဒီဘာဘာကြားကြဆက်သွားတတ်တဲ့အခါကျတော့တနည်းအားဖြင့်ဒီထုတ်ကြလာတဲ့ဒီခါကိနေကမှလုံးတိုင်းဂါကြီးကထပ်ပြီးပဲတစ်ချက်သေးပဲဗျကလုတ်တန်းဂါကြီးထုတ်တော့ဂါကြီးသောတာလောကသောဘာလောကကိုအဲနာမူနာမူရေဓုပရံအထောတိအထိနာမူပရံနာမူရေဓုပရံနာနောအထောတိအထိမှာဖြစ်ပါဘာလို့နာမူရေဓုပရံဟာပေါင်းရေဓုပရံလာတော့နောက်အထောတိအထိပါနော်ခါရေနေကားငယ်အတိုင်းဆိုပြီးတော့ဘာနည်းရလဲနေနာမူအထောတိအထောတိအထိနေအရာဂသမရေဓုပရံအထောရေဓုပရံဒီအထောတော့အရာဂတမဟိရုပရအထောတိလံတိဟအိတိပါမယမနေအရာဂတမဟိရုပရဏီအဘောဝဘောသောရဏဟံဟူနာဂမဝုဒ္ဓဣဒံဟိရုပရဏညာနအထာပိတပလေဟိရုပလေဗြဟ္မဘုဟိရုပလေညာနအထာပိတမိတာတိသတမပိယရဂဘောဘာဟိဟိရုပရဏီအထောဘုံတော်ဟုတ်တယ်ခါခွင်းနေကမှတတ်လို့ပြီးရောလို့မလားဒီနေ့ဒါနီနာမနဝနကတော့ပဲဒါနီနာမရေဓုပလံသောရဏသောရဂဘောဂနိအရာဂတမအဒောတိဝေနာယတိဟုတ်ပြီသောရဏသောယတမဝုဒ္ဒံဣဒံဝိဓုပတိညာနံအထာပိတမိတာတိသတမဒီယရကဘောကဒေအဒောတိဝိညာယတိပိယရာဟောပြီတကတောင်းနေတတ်ပါမှာလဲသောရကဘောကဒုက္ခထုတ်ပါဦးဒုရဝခုတည်းရည်ဒုရဝဒေနာမူညာနံသောရကဘောကနေအရာဂတမအထာပိတမိတာသောရဏသောယတမဟိတုပလေပပိရကတံသတမပရိယရကဘောကဟေအထာပိသမိတာပိယရာဟေခါခွေကားငယ်ရသွားရင်ခါကြီးမှလည်းပဲအာလုံးရတော့ပါလေဒီလိုလုပ်ရင်လည်းဖြစ်တယ်ဒီလိုလုပ်ရင်လည်းဖြစ်တယ်ဒီဘက်ကလုပ်ရင်လည်းရတယ်ဟောဘက်ကလုပ်ရင်လည်းဖြစ်တယ်ဆိုတာမင်းဘုရားလုံးလေးလုပ်ရတယ်ကံဒီကံဟာလေးပေါ့လုံးလေးလုံးဟာကံဒီကံဟာလေးတယ်လားသောတကဘောကသတုကထုတ်တာဗျထုတ်တာဗျเนาะဒီပြင်ဟာရတော့လုံးရလေရတော့ရပါလေဆရာတို့ရတယ်ဒေတံဒေတံတတတတဥဒ္ဒဓမ္မနပတိဝိသိကဘောသလက္ခဏသင်္ခါတောအာဝိပရိဒသဘာဝောကျောင်းရပမာထောင်းတယ်ဒါလည်းထုတ်ပါလိမ့်ကျောင်းတော်လို့ပါနော်အဲအထက်သားလေးတုံးကိုလည်းတွားလိုက်ပါကာကြီးမှာအဘောနေရအဘောနေရတပတ်တော်ကြီးကိုသုံးပါတပတ်တော်ကြီးကို
ဘာကိုလဲလေလို့တော့အပရောမျိုးတာထားရတယ်ပါရတိကဓမ္မသုံးပါးတော့ဟောကြားလာမပြီးခဲ့တယ်အဲ့ဒါကိုပြီးပြီးတော့ဆိုရမယ်ဓမ္မအဋ္ဌာဒေသနာပြီးပြီးတာ၄ချက်ပါပထမနေ့ကဓမ္မရဲ့အနက်ကပါဠိဒီမှာကဓမ္မရဲ့အနက်ကဟေတုပထမဆုံးကအထာရဲ့အနက်ကအထောဆိုပိရိယပိရိယပိရိယသဘောအတန်းနဲ့ဒီမှာကျတော့ဟေတုပလံဆိုတဲ့အတိုင်းပယောဇနာပယောဇနာခေါ်တာပေါ့ဟေတုပလံဆိုတာအထောပြောတဲ့တတ္တပိရိယဥဒိယနဲ့ကာလိဓမ္မတရားရဲ့ပါဠိအနမတဘာဟေတုအလည်းကိုလည်းလည်းလို့သောကြောင့်လို့အထာတရားဤဝိဒယာနိမတဘာဟေတုဖလာကိုတဲ့ပယောဇနာမျိုးလည်းလည်းလို့သောကြောင့်လို့အဘရောနိယတရားထားပါသည်ဒါအနက်ကိုလည်းလည်းဓမ္မရဲ့ပါဠိအနမဟေတုအနက်အထောရဲ့အဖိဒိယနိမတဘာဟေတုဖလာကိုတဲ့ပယောဇနာအနက်နေပိတကပရမဏိကဓမ္မကပါဠိလိုနေပိတဲ့ဒုတိယနည်းကအကြောင်းလို့နေပိတယ်အထောကပရမဏိကအနဲ့လို့နေပိတယ်ဒီမှာကျတော့အကျိုးတော့နေပိတယ်အဲ့လိုအနဲ့လဲနေရအရာတော့ကိုရှိရရတယ်နော်ဒုတိယသင်္ချာဒုတိယကအရာတော့ကိုကြောင်းတယ်ရဓမ္မဒါယိပါဠိယနိမတ္တပါဠိတို့လည်းကိုလည်းဇေယျသို့ကြောင့်လည်းအဋ္ဌဒါယိဒီရားနိမတဘခေတုဖလာကိုဆိုပါတော့ပယောဇနာနဲ့ကိုလည်းလည်းလို့သောကြောင့်တော့အဘရောမြောတရာထားပါလိသမီးဓမ္မအရာပါဠိကိုယူရမည်ခေတုသောပိရိယတ္ထမှာလည်းပါတေယုတ်ပေါ်ပိရိယတ္ထအချာဟုသောပိရိယတ္ထနဲ့ကိုလည်းလည်းလို့သောကြောင့်တော့အထာအရာဝိရိယနေတိဟုသောပိရိယတ္ထနဲ့မှာလည်းပါပယောဇနာအကျိုးကိုဆိုတော့ဒီတရားတန်လေးကိုလည်းလည်းလို့သောကြောင့်တော့ဒါအရာပေါ့အဘရောနိယတရားထားပါသည်တရားကြီးအားလုံးနဲ့ချုံပြပြလိုက်တဲ့အခါကျတော့မဟာရာဇိကနာမလုံးမတော်တော့တယ်ပါဠိအနေစာတိရေစံပြနေတဲ့ဒီတရားကြီးကိုတော့အရှောင်းတကက်ပေါ့ဗျာဒါကြတော့အကြောင်းတကက်မှတက်ပါအကြောင်းအကျိုးစာတိရေစံပြနေတဲ့ဒီတရားကြီးကိုတော့အကြောင်းတကားနည်းကိုလဲလဲလို့ပြောကြအောင်အဘရောနိယတာထားပါလေဒါအလုံးချုံးမြေပြလိုက်ဘရောနိယကတိကျေဘာဒီဝါကြနာဘရောနိယတာအမြင်အကျော်ဓမ္မတရားဤဗာလိယနာတိကုသောပါဠိနာဗာလိနာတိကုသောပါဠိယနာမတပါအဲ့လိုနဲ့ဟေတုနဲ့ဗာလိနာမတဘာဟေတုနဲ့ဒီလိုနှစ်ခုသွားဝင်တဲ့လူသောကြောင့်နာပေါ့အထဒိုက်အထသနာဤဝိဒ္ယာနာတိလိုဝိဒ္ယာနာတိဝိဒ္ယာနာတိလိုခေတ္တကဝိဒ္ယာနမတဘာခေတ္တကနမတဘာဟဲ့လို့ဝိဒ္ယာနမတဘာဒေယုပလာဒေယုပလာဥစွာသောယောသနာယောသနာနာတိလိုနှစ်ခုယောသနာနာကိုလည်းလည်းလူသောကြောင့်နာပေါ့ပါပါရပါဘုရားအနေဟောကိုအညာကိုကြောင်းလို့ကြည့်ရရတယ်ဓမ္မသနာယမအညာနမအညာပါဠိဝယွမြေခြေတူသောပိရိယနမတပံနမအညာပါဠိဝယွသည်ဒီဒီကုသောပိရိယနမတပံအကြောင်းဝယွသည်ခြေတူသောပိရိယဓာတ်ကိုလည်းလည်းလို့သောကြောင့်မကံအကြောင်းဝယွသည်ဒီဒီကုသောပိရိယနတပံယထဝိဒ္ဓနာနာဘာဝဒေလေလူကောင်းနာဘာအတ္တရေအတ္တယအနက်ကိုယောတိဖြစ်လူသောပိရိယတာအနိမတဘာအတ္တယအနက်ကိုယောတိဒီဒီကုသောပိရိယတာနမတဘာအကျိုးကိုယောနေဖြစ်လူသောပိရိယတာနေကိုလည်းလည်းသောကြောင့်တဘာအကျိုးကိုယောတိဒီဒီကုသောပိရိယတာနာဘာဝဒေလေလူကောင်းနာဘာသောမြေထာသောမြေသာရပါသည်တနည်းဆုံးပြီးတော့တနည်းတဏိပါဠိယနေသတိဝေသံပြင်းနေတဲ့ဒီပြေလို့တော့ကျောင်းတက္ကမတပါပါဠိယနေသတိတို့ဤစွာပြင်းနေတဲ့ဒီပြေဒီကုသောအကြောင်းတက္ကအနမတပါအကြောင်းဥစ္စာတို့ဤအစွာပြင်းနေတဲ့ဒီပြေဒီကုသောကျောင်းတက္ကနကောအကြောင်းတက္ကနတပါကိုလည်းလည်းသူတို့ကြောင်းခာယဝါဇာနာဘရောနေဝတရာနာပါတိပြန်ပေါင်းဖြစ်
ပါဠိဝါဒနာဘရောနိယောဒာပြန်ကြောဓမ္မပါဠိပါဠိနာတိပါဠိနာမတဘာဒီဂုဏတဘာကိုလည်းလည်းလုံးသောသော၎င်းအာရတရာဤဝိရိယနဲ့အဝိရိယနမတဘာသီတုပလာဝါ၎င်းသူကသီတုပလာဟုသောပြောသနာတတ်ကိုလည်းလည်းလုံးသောသော၎င်းဓမ္မအယာဓမ္မအယာပါဠိကိုယူသည်ဖြစ်သည်အဖြစ်ပါဠိကိုယူသည်အဖြစ်ဒီကိုဝိရိယတနမတဘာအကြောင်းကိုယူသည်အဖြစ်ဒီကိုဝိရိယတနတဘာကိုလည်းလူသောသောတော်ပါဠိယယာအနတ်ကိုယူသည်အဖြစ်ဒီကိုဝိရိယတနထာထာပါဠိယယာအတာကိုယူသည်အဖြစ်ဒီကိုအတ္ထယာအတ္ထယာနကိုအနတ်ကိုယူသည်အဖြစ်ဒီကိုဝိရိယတနမတဘာရှောအကျိုးကိုယူသည်အဖြစ်ဒီကုသောဝိရိယတနတဘာကိုလည်းလည်းသောသောတော်ဘာဘာဒီဝါဒနာဘရောနိဝဒရံတရားပါသည်ခေတ္တယန္တိမာရိယနာသာတို့ယေသွားဖြင့်နန္ဒတိအဖြစ်ဒီကုသောအကြောင်းသက္ကအနမတဘာအကြောင်းယေသာတို့ယေသွားဖြင့်နန္ဒတိအဖြစ်ဒီကုသောအကြောင်းသက္ကအနတဘာကိုလည်းလည်းသောသောအာဒီဝါဒနာဘရောနိယောဒရံတရားပါသည်အဲဘရောနိယောတဲ့ဓမ္မောတိပါဠိကဓမ္မောတိအေတုပြောင်းတယ်အဋ္ဌောတိတတယောထောကနေအဋ္ဌောတိဟေတုဖလံပြောင်းတယ်ဒါပါပဲဗျာအဲ့ဒါလေးကိုသူပြန်ကြည့်ပြီးတော့ဒီရရဲ့အာရုံသုံးပေါင်းပြီးတော့ဒီရရဲ့ကြည့်လိုက်တော့ဗျာဒါကဘဝပါရကဒီပါရတိကမှာတော့ဝိကြပါမပါဘူးဒီလက်ခံနဲ့ထပ်တာလေးနေပါပါတယ်ဒီလိုလက်ထပ်တာလေးနေမှာဝါလဲရတာမိမှာပေါ့လေစာရင်ဝိကြပါလိုလောမှာပြီလောမှာသင်္ခေပါဝိထာရတိဝတိနာဝကထဏံဝါဒနိပါကထဏံမှာဟောကြောင့်စိတ်တုပ္ပံဟောကြောင့်စိတ်တုပ္ပံကထဏံကနော်ပထမငါကသေဒနာတိပညာတိယဓမ္မဓမ္မပိလဗောဓိဒိဗ္ဗာယောဆိုတော့တာဝဉ္ဇတိကစိတ္တဇာတရာဆိုတဲ့ပိဋိယအနေနဲ့အနည်းအားဖြင့်အပေါင်းနဲ့ပြောရင်ဓမ္မပညာညွတ်တုံးပါတော့တာဝဉ္ဇတိကစိတ္တဇာတရာအနှစ်ကိုဟောတဲ့အခက်ရောက်တော့ဓမ္မပညာပရိသောဆိုတဲ့ဓမ္မပညာဓမ္မပညာအဲ့ဒါ चेतना အယတာဝဉ္ဇတိကသီလစသာဝဉ္ဇတိကေတိဥသောပိရိယတာနေမှာတော့ဝါနာမပညာတိဥသောပိရိယတာနေနမနမပညာပိရိယတာနေမှာတော့ဟောကထဏံကဟောကြောင့်စိတ်တုပ္ပါကိုယူဝတိဖြည့်ခြင်းဥသောပိရိယတာနေကိုလဲလဲလို့တော့ကြောင့်ဝါဒရာထားပါသည်ဟောကြောင့်စိတ်တုပ္ပါဟောပါက चेतना အယကတာဝဉ္ဇတိကသီလစသရာဆိုတဲ့အယကအလျားပြေနာမပညာဆိုတဲ့အရာကပြောပြကြတော့ဒီမှာကျတော့ဒေသနာရဲ့အကြောင်းဖြစ်တဲ့စိတ်ကိုယူပါကထဏံဟောကြောင့်ဖြစ်သောစိတ်ဒီအဲ့လိုလဲလဲလို့တော့ကြောင့်ဝါဒရာထားပါသည်အဲ့လိုဖြစ်လက်ဆက်ဆာလင်ဝါဒနဲ့နာလင်ဝါဒနာယဝါဒနာရာပြေသောဒေသနာယသာဝေညတိကသစ္စာသတ္တာကိုယောဂီအဖြစ်ဒီကုသောဝိရိယတာနမတဘာအာနမတိမြတ်ကိုအာနမပညာကိုယောဂီအဖြစ်ဒီကုသောဝိရိယတာနမတဘာဘောဓသီလပကိုယောဂီအဖြစ်ဒီကုသောဝိရိယတာနမတဘာကိုလည်းလူဘောသောသာလင်ဝါဒနာဝါဒနာတရားပါသည်အဲဟုတ်ပြီဗျာဒေသနာတိပညာတိဓမ္မဝိဒါဘောဓိဒီပါယောနှစ်ခုလုံးနဲ့သာဝိညာတိကစိရဇထရာဝရကောက်တယ်တနည်းအားဖြင့်ရခြင်းလက်ကိုတည်တည်ချက်ချက်ဓမ္မပညာဆိုတဲ့အပေါင်းပညာကိုကောက်တယ်ဟောဟာကြတော့ဟောကြောင့်ဒီတရားပေါ်လာအောင်ဟောပေးတဲ့စိတ်တုပ္ပါပေါ့ဗျာဓမ္မပညာပေါ်လာအောင်ဟောပေးတဲ့စိတ်တုပ္ပါပေါ့ဗျာအဲပြောင်းနေတာအရာကောပြောင်းတာပြန်ပြောလိုက်သာလိဝါဒနာယဝါဒရာဒာမြေကျော်ဒိဋ္ဌနာယအတဝိညာတိကစိတ္တသတ္တာကိုယူဝတိအဖြစ်ဒီဟုသောဗိရိယဒါနမတဘာဝါနာမပညာကိုယူဝတိအဖြစ်ဒီဟုသောဗိရိယဒါနမတဘာဟောကြောင့်သေလူပတ်ကိုယူဝတိအဖြစ်ဒီဟုသောဗိရိယဒါနတဘာကိုလည်းလည်းလူတော်သောသာလိဝါဒနာယဝါဒရာဒာပါသည်ဟုတ်ပြီဗိညာတိကအပြာအပြင်းသိစီတတ်တဲ့တရားပေါ့ကထဏနာဟောကြောင့်စိတ္တပတ်ပေါ့တော့ကျောင်းနေစီကသွားတော့တာရဏကတော့မထူးဘူးเนาะ
ကြောင့်ဆိုစေလေးရပြီးတဲ့ဟေတုကတုသာရဏရတဲ့ကကရဏတရားမြတ်တောင်းညတိကဟေတုကတုသာရဏဆိုလို့ရတယ်လို့ကရဏတလည်းဆိုဖြစ်တာလေဒီကပဏ္ဏကလည်းကရဏသာရဏဆိုတာပြောတာလေဒီသာရဏကကုတလို့လို့ရှိတယ်နိဗ္ဗာန်အရောက်တော့ပြောင်းသွားတာအဲတော့သာရဏလဲတော့သူ့ပြီးတော့မပြတော့ဘူးသာရဏလဲရပါပြီစီတတ်တယ်ဆိုတာနဲ့ဟောကြောင်းဆိုတာကရဏနဲ့ခေတိပါဠိသာရဏအထိပဲဒုတိယပဲဒီအရာတော့ကိုပြောင်းတာပထမကအညာတိတဒါနမပညာအဲ့လိုမျိုးလောကကြတော့အဲ့ဒီတဒါပေါ်လာအောင်နမပညာပေါ်လာအောင်ဟောပြီးတဲ့စိတ်တော့ပဲဟောကြောင်းစိတ်တော့ပဲစိတ္တဇာမတော်ကဟောကြောင်းစိတ်တော့ပဲဟောကြောင်းစိတ်အဲ့ဒါကိုကောက်ထားတော့ညဝေကြမှာလည်းပဲဝါပါတယ်ပါဠိကမှာတော့ဒီဝေကြမပါဘူးဒီလက်ခံနဲ့အထပ်တလေးမှာပါတယ်ဒေတံဒေတံဝတ္တထထထဟုတ်တ္တဓမ္မနာပတိဝိသိတဘောတလက္ခဏသင်္ခါတောအာဝိပရိဒသဘာဝောသူကြတော့ပိစိယကလည်းပြောင်းပြတာကိုပြဟောမှာတော့ပတိဝေရောတိပိသမယောအဝဘောတော့ဘလောက်ကလေးပဲပြတယ်ဘလောက်ပြတယ်ဆိုရင်ပတိဝေရောဟာပရမတ္ထသရာပြည့်တဲ့အတွက်ကရဏသရဏလေးလုံနိုင်တယ်ကတုဒါရဏလည်းလုံနိုင်တယ်ဘာဝဒါရဏလည်းလုံနိုင်တယ်ဒီညဝေကြမှာကတော့ပฏิဝေစီတပ်ဖို့လို့ကံဟောတင်ရှားတဲ့ဓမ္မပိသိနည်းဖွင့်ပြလိုက်တဲ့ဖြင့်တန်နဲ့ပြောင်းလိုက်ခြင်းပฏิဝေရောမှာနာပိစီကတာနိကရဏနိဘောနိမတ္တကံနိပြောင်းလိုက်တယ်ပฏิဝေရာယဉာဏ်ရှင်လျာကဉာဏ်ကိုပဲရတယ်အဝဘောတော်တဲ့ဉာဏ်ရတယ်ဒီမှာကျတော့သလက္ခဏာသင်္ခါတော်အဝိပရိဒသဘာဝတဲ့အဝိပရိဒသဘာဝဆိုတဲ့သဘောတရားဆိုတဲ့ဒုတိယကအဲ့ကိုလဲပထမနေ့ကဉာဏ်ငိုရတယ်ဒုတိယကမဖောက်ပြန်တဲ့သဘောဆိုတဲ့သဘာဝကိုရတယ်အရာကပြောင်းသွားတယ်နော်အရာကပြောင်းသွားတယ်ပြည့်စည်တာပြောင်းတယ်ဆိုတာရဏလည်းပြောင်းရောဟောနာပိစီယကတကရိန်ဘောနိမတဘခန္ဓာနဲ့ပြောင်းတယ်ဆိုရင်ပရိဝေရဘုံရဲ့ကတုတရဏကရဏတရဏဘဝတရဏမတ္တကမတရဏပြောင်းနေကြသူဖြစ်တဲ့အလိုလျောက်ရောက်ပါတယ်အရာကောင်ကျလာပမာဏိယဉာဏ်ကိုရတဲ့ဒုတိယနိယသလက္ခဏသင်္ခါတအာဝိတ္တသဘောဝအာဝိတ္တသဘောဆိုတာလည်းသလက္ခဏမိမိပတိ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 ကိုတိကိုတိရဲ့လက္ခဏာပါပဲလက္ခဏာပါပဲဟဲ့ဥပ္ပစင်းကိုဘာလို့ကြားလဲกว่าလည်းမလဲတော့သာတပေကြဥပဒေနဲ့မြေကြည့်ပါလားဇာတိပါဠိနဲ့ဘာဝလဲခြားတော့လည်းနည်းနည်းပါပါတော့လေးဒီကဆက်လေးလားသာပေါ်ပါဗျာတက်ပြီးတဲ့စာကျတော့မင်းကမတော်ညသေးဘူးလားတဲ့တတိတော်တို့ကပမတတရားကြီးရဲ့လက္ခဏာတပိစုပဒံပရဋ္ဌာန်ကြီးလည်းကြည့်ရတော့မရတော့လေ့လာရတော့ဗျာဒါဆုံးမတဲ့တရားရှိလို့ရတော့ဟုတ်သေးပါဘူးကွာလက္ခဏာတော့ဗိဓုပဒပရဋ္ဌာန်ဆောင်းအောင်လေ့လာပြီးဆိုမှတရားအားထုတ်မင်းတို့လည်းနောက်ကျပုံတော့မှာကွာအဲ့ဒါဒီကပရမတ္ထဘောတရားဖြစ်နေတဲ့သဘာဝကိုထုတ်ပြတာကွာဒါဒီတိခါမှာအားထုတ်ပါလို့ပြောတာမဟုတ်ပါဘူးကွာအဓိကတော့အပမာဒတတိယနဲ့ပထမကိလေသာကိုနိုင်နေမယ်ဒုတိယသိနေအောင်လုပ်မယ်တတိယဉာဏ်ပေါ်မယ်ရှုမယ်မှတ်မယ်တတိယကိုမြင်လို့ရှိနေကြတာဖြစ်ရပါပြီပဲလက္ခဏာရတာသူ့ဟာတို့ပေါ်လာလိမ့်မပေါ်ပဲတိလာလိမ့်မပေါ်မစိတ်ရလက္ခဏာရတာတိလေးလာပြီးကမှစိတ်ကလေးရှုမှတ်မယ်ဆိုတော့လက်ဖြစ်မှာမဟုတ်တော့ကြာမှာပဲပါရုပ်ရလက္ခဏာရတာစတိလေးလာပြီးကမှပဲရုပ်ကမှတ်တော့မယ်ဆိုတော့လည်းနောက်ကျကုန်တော့မှာပဲအဲတော့ဒီလိုစာရင်းများများဆက်စားတော့တင်ဖို့ရပြလန်းလေးကလည်းရှုမှတ်ရှုပုံမှတ်ပုံလေးစူးစားတော့ပေါ်ညာရတော့အားထုတ်ကြတယ်သူတို့ပေါင်းရောက်ပုံရလေးပြမင်းတို့စာသာပေကတည်းကဟိုးနောက်ကကျန်တော့မှာလက္ခဏာရှားရင်းနဲ့ခင်ဗျာအူတော့မယ်ပြအရတ္တရီရှားရင်းနဲ့မင်းတို့အိုးပုံတော့မယ်ပြပိစုပဒံရီရှားရင်းရှားရင်းနဲ့မင်းတို့ကနားပုံတော့မယ်ပြပရဒံရီရှားရင်းရှားရင်းနဲ့ပိစုပုံတော့မယ်ပြအဲ့ဒါဒီသာသနာမင်းတို့မိကြမယ်မဟုတ်တော့နောက်တရားလည်းဆက်ပါမယ်ဆက်အားထုတ်ရမယ်ဘောရှိတယ်ပြအဲ့ဒါတွေကဖြစ်တဲ့အဲ့တဲ့ဘောတွေပေါ်ပြတော့ဩတရားဒီလိုကိုလို့သိအောင်လို့သဘောပေါက်အောင်လို့အရှိဖို့
ဖွင့်ပြတာပါကွ။ဒါပြေတိကမှအမှတ်ရမယ်ဆိုတာမဟုတ်ပါဘူး။ပြီးတဲ့စိတ်နဲ့ပြည့်ကြအာယုံလေးပိုင်ပိုင်ခြားခြားနဲ့ဖြတ်ခနဲ့ရှင်းခနဲ့ဖြတ်ခနဲ့ရှင်းခနဲ့အာယုံဘဝအတိလေးစိုက်ပြီးတော့ဟဲ့ကြည့်လေဒီချိန်မျိုးအချိန်မဟုတ်တော့ဆိုတော့တော့နေနေနိုင်ရမယ်။ဟဲ့အာယုံဒီချိန်မျိုးခေါင်းပေါ်မတက်နဲ့များဖို့များဖို့ငါကလာမင်းတော်ကနေပါဟဲ့ဆိုတဲ့အတိမျိုးနဲ့လို့ဘွာတော်မော်ဒီရောနေတော်နေချမ်းတော်တည်နေတော်ဆုဆိုင်တော်သာအာအာမောဆုဆိုင်ဒီဆုဆိုင်မှာလက္ခဏာတတ်ပြုကြံပြတ်တာဆုံးအောင်ဆောင်းနိုင်ဘယ်နောက်တော့လည်းလေးတာဆက်လိုက်တာပေါ့ဒီမှတ်တာတော့ရောရောဆိုင်တော့ဝင်နေဘယ်ဘုရားရှိခိုးတာလက္ခဏာတတ်ပြုကြံဆုံးအောင်ဆောင်းနိုင်ရဖို့ကိုရှိခိုးမှဒီမှာပဲမေတ္တာပို့တာလည်းလက္ခဏာတတ်ပြုကြံဆုံးအောင်တော့မစလေးလာနေတော့ဘယ်မေတ္တာရဲ့လက္ခဏာတွေဆုံးသာမှာပဲမေတ္တာပို့တော်မယ်ဒီကောင်ကလည်းမေတ္တာကြောင့်ဒီဥပဒနာပေါ်လာတယ်။ဒီတော့ကြာနေရွယ်ကျေဖို့ကိုနည်းနည်းလေးကြာလို့ကြာပဲ။တေဆာတတ်တဲ့ဥပဒနာနဲ့ပြောရတယ်လေ။ဘာလက္ခဏာလားဒီစိတ်ကံပြဋ္ဌာန်းစောင့်အောင်လေ့လာသိဖို့တဲ့။လေ့လာတော့လေ့လာနေပြီတရားတည်းဥပဒနာအာမထုတ်နိုင်သေးပါဘူးဗျာ။ဒီလိုစာမဖတ်ကြဘူးလား။အထက်ရောက်တော့ဖတ်တတ်ပြီဗျာလေ့လာတော့မှာတဲ့။ဟဲ့နောမနီမင်းလည်းလေ့လာတော့ပေါ့နော်မှန်ပါခင်ဗျာလေ့လာလို့စုံကားမတရားအားထုတ်မှာပေါ့နော်သူလေးပါလေမှန်ပါခင်ဗျာလေ့လာလို့စုံနေအောင်လေ့လာပြီးသားပါဓမ္မစရိယာပြီးတော့ဓမ္မစရိယာရဲ့အထက်ကတကယ်ရအောင်ဒီလိုဆိုမှအားထုတ်တော့မှာပေါ့ကဟုတ်ပလားဟုတ်ပလားမှန်ပါခင်ဗျာခင်ဗျာမှန်ပါဗျာလည်းဓမ္မစရိယာဆိုတာကဓမ္မအပေါ်မှာဆရာလုံးနိုင်တာကိုပါခေါ်ရတယ်ဓမ္မစရိယာပါဓမ္မစရိယာဒီတင်ပြီးခဲ့တဲ့ဗုဒ္ဓယာတိဓမ္မအပေါ်မှာကိုယ့်ရဲ့ဉာဏ်နဲ့သုံးမနိုင်ဉာဏ်ကြီးဆရာလေးဆိုတဲ့ပညာစေနာပတာတိဗုဒ္ဓယာတိဓမ္မရဲ့အပေါ်မှာဉာဏ်နဲ့သုံးမပြီးတော့အတိကိုရအောင်ယူနိုင်ပြီဆိုရင်လည်းဓမ္မစရိယာပဲ။သူများကိုဟောဖို့ပြောဖို့အတိတွေချက်ကောင်းနေကိုးဖို့တော့ကျွမ်းကျင်သွားတဲ့တရားလို့ခံလဲဓမ္မစရိယာပဲ။ဟာဒီဓမ္မကငါလို့ပြောတာဒီကျင်းလို့ပါဒီကျင်းလို့ပါဒီကျင်းလို့ပါကိုရောနောက်ကြမယ်ကိုရောနောက်ကြမယ်နောက်ကြတော့ရင်ကိုရောတည်ခြင်းကရှိတယ်နော်တည်ရတော့အဘယ်ရရှိသေးလဲတော့ကြအဘယ်ရဆွဲသွားရင်ကိုရောဒါလည်းမကောင်းလဲဘယ်ခင်ဗျာတိတ်ပြီးတော့လည်းအရှင်ဆွဲပြီးတော့ညံဆိုပြီးတော့ကျင့်ဖို့အတွက်ဓမ္မကိုအများဆုံးပฏิဝရိယကြီးကြီးနဲ့ပြေလည်တာနိုင်တဲ့စိတ်ကလေးကိုသိကြည့်အတိတ်ဘောကအများလောက်တဲ့အားထုတ်တဲ့ဓမ္မအပေါ်မှာအာသရိယာဖြစ်မှာလဲဘာဆိုဘာခေါ်မှာလဲဓမ္မရာသရိယာလို့ခေါ်မှာနော်ဓမ္မရိယာဘွဲရတော့နော်ဓမ္မရိယာတော့နေတာမင်းတို့သာသနာနဲ့တွေ့ပြီလားမင်းလေးပါကြည့်ကြည့်ဘုရားဓမ္မကြီးကတစိတ်တော်နဲ့တန်းပြီးအောင်လားနော်ကျွန်တော်တို့အရှင်ကခေါင်းရင်းပါဘဒနာတသဓမ္မသရိယဘဒန္တာပတုဆိုတော့အမညာဓမ္မကြီးကတစိတ်တော်နဲ့ခေါင်းပေါ်တင်ကောင်းနေတင်ထားဒါလေးနဲ့ကတဘောအရှင်ကုန်ခံနဲ့ထိခဲ့ပေါ့မာလို့ဥစဉ်တော့ကိုကျော်တော်နဲ့ပါပေါ်လာတယ်ဒီအသည့်ကြီးရှင်းတဲ့ပုံပေါ်တော့ဘုရားပြန်အောင်လုပ်ရတယ်။သူလည်းရတဲ့အစီအကောင်းကဓမ္မသတိရလို့ရှိရဆိုတော့ဒါပဲကောင်းရဲ့တင်ထားတယ်ဗျာ။သာသနာ့တရားဓမ္မသတိရဗတ္တကပတုစတယ်။အမလေးတို့ဥစဉ်ညာဒီသာသနာ့တရားဓမ္မသတိရဒီကောင်းလေးရတယ်အောင်လို့ညာတတ်တတ်အကုန်ခံရတယ်မလေးကိုကျိုးပြန်နေပါပေါ်လား။ငါတို့ဥပဇင်းနဲ့ပြုကြမဖြစ်ရဲ့ကံကောင်းလေသွားရဲ့ကံကောင်းလေသွားရဲ့။မင်းတို့ကိတိတိရောပါဝန်နေတယ်ဗျာသူဝန်နေတာဥပဒေအကြီးအကျယ်ရှုံးပါခလားဆိုတော့ဝန်နေတာတည်သွားတာမျိုးလို့မဟုတ်ရဲ့သာသနာအနေနဲ့သူကောင်းကောင်းမထိလိုက်ပါလားအေးဒါရဓမ္မဓမ္မဆိုတာကျင့်တဲ့ဓမ္မအပေါ်မှာလဲအာသရိယလုံနိုင်ရမယ်သိတဲ့ဓမ္မအပေါ်မှာလဲအာသရိယလုံနိုင်ရမယ်အတိရောအကျင်ရောအများအပြားဖြန့်ဝေပေးတဲ့အပေါ်ပါလေအာသရိယလုံနိုင်ရ
ဖြန့်ဆိုတာဟောလို့ဖြန့်တယ်ရေးလို့ဖြန့်တယ်ခြားပို့လို့ဖြန့်တယ်ဖြန့်တဲ့ပုံမှာလည်းအာသရိယလောက်နိုင်ရမယ်ကျင့်တာကြတော့ကိုယ့်ဟာကိုယ်ကျင့်တာကြတော့ဘုသူသာအာသရိယလောက်မှာတော့ဟောကိုယ့်ဟာကိုယ်အာသရိယလောက်ရမှာဗျာကျင့်တဲ့အပိုင်းကြဘုသူကဘုသူဆရာလောက်မှာတော့ကိုယ့်ဟာကိုယ်ပါကိုယ့်ဟာကိုယ်ဆရာလောက်ဒီအပိုင်းကြကိုယ်သာဆရာဖြစ်သွားပြီကဲမောင်မေလေတိတ်ချင်းမဆိုင်နဲ့လာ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 ဟောပေါင်းဒီမှာပဲအားထုတ်ကြလာပါကွယ်ကိုကခေါ်လာကိုကခေါ်လာမဟုတ်ပါဘူးဒီမှာအေးရပေါ်မှာလည်းရပါတယ်ဘာလဲအေးရပေါ်မှာတေးရပေါ်မှာတေးဖို့တာကောင်းတာလာပြေလာခဲ့ဘသူကဘသူခေါ်လဲဘသူကဘသူကိုခေါ်လာလက်တော်ပြေးလာဟဲ့နောမနေနာမြစ်စီလဲသွားပြီဘသူခေါ်လဲကိုကဘာကိုဟာကိုခေါ်လာအမားတိတ်ကြက်ကလုံးနေတာဒီနားမှာလည်းရမကရထိုင်ပေါ်လည်းရပါလေဟဲ့ဒေချင်းတို့လာဒီကိုဘယ်သူကလည်းခေါ်လဲဘွာဘွာဘွာကိုခေါ်လာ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 ဘွာခေါ်လုံးအားကြီးလို့ခေါ်လို့ကြားကြည့်ပါထပ်ပရိမာထိုင်ဒီမှာထိုင်မှာမဟုတ်ဘူးဒီမှာထိုင်သူကလည်းငါကငင်းပဲတော့တတ်ပါရဲ့လောက်ချင်နေရနော်ဒါမှငါဓမ္မသရိယာကွာသမာဓိရဘောဓိရရုံလေးကသမာဓိရမှတ်နေလို့လားအောက်မဲ့ဒီတပဘဝများစွာကြာမှာတခါတည်းရင်ကြီးရတဲ့ကြာမှာဒီအပေါ်ဘဝဓမ္မသရိယာလောက်လာထိုက်ဒီလိုထိုက်ထိုက်ဒီလိုလည်းမဟုတ်ဘူးဒီလိုများဘူးအိတ်ရှင်နေမှများလို့ဆရာထိုက်တဏှာရည်တီးနေတော့မောင်ပဲစတဏှာရည်တဏှာရည်တစ်ခဲမှမထုတ်တာဘူးနော်မောင်ပဲစနာတော်မောင်မေကောမပါရှင်ရယနာတော်မောင်မေဗျာခန္ဓာပါလို့လေဟဲ့အနောမနေနဲ့မြစ်စီတရားကြီးကိုအကူပါရှင်ဟာတော်တော်လည်းဒီလေကိုအကူပါအေးအဲ့လိုကိုဟာကိုဓမ္မသရိယလုံနိုင်မှာပဲမင်းတို့ဓမ္မသရိယကအဖို့တန်ပါပါတေတော့မှကောင်းရင်တင်တတ်တဲ့သာသနာ့ဥစ္စာဓမ္မသရိယတစ်စိတ်ကောင်းတော်မယ်မင်းတို့ဓမ္မသရိယဖြစ်ရဲ့နတ်မှာလားနာဘုရားနော်ဒါထိုင်တမားရည်ဒီထိုင်တဲ့ချက်မလုံးနဲ့တစ်ချက်မလုံးနဲ့တထရဘူးမထရဘူးအာငုံငုံညာညာကဲကဲကဲတစ်ချက်မှမလုံးနဲ့အပြင်းမပြင်းနဲ့မပြင်းနဲ့တစ်ချက်မှမပြင်းနဲ့အဲဒီကလေးဘယ်မှမသွားနေဟောဒီမှာဆိုင်တာအဲအဲ့လိုကိုယ့်အကိုခိုင်းတာကိုယ့်အကိုလည်းကောင်းပါလိမ့်ခင်ဗျာနှထောင်းပါပဲနှထောင်းပါပဲကိုပြောတာကိုကကိုနားထောင်ကိုကကိုလိုက်နာတကယ်လို့တဏှာကြီးပြအောင်မဟုတ်ဘဲနဲ့ထိုင်ညောင်းလို့ညောင်းတာပေါ့မယ်ပြေရမတော်တာငါနားထောင်ပါလေငါကြကနာငါနာငါမနာမထိုင်လို့နားထောင်တယ်တဏှာကြီးဒီစိတ်ဆိုင်မတော်ပြီးကြတာကိုကကိုရှိသေးတာမောင်ပြင်းတိုးလေးกว่าမင်းငါကြကနားထောင်တိုးလေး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 နောက်ကတော့လည်းမပြရရဒဏ်နဲ့လည်းမပြရရကိုယ်စကားကိုပြောတာကိုပြောတာတော့တော်တယ်မောင်ပေရင်ရဲ့မောင်ပေရင်မောင်ပေကဲရှုချမယ်ခေကြီးတစ်ခွတ်တိုက်တော့လာလာလာမောင်ပေရင်လာဒီခွတ်တိုက်တယ်လာတော့ရှုချတာလေဒီခွတ်ရှုချတော့သူမကျင်းနေဘူးလားကျင်းနေပါတယ်ရှင်နဲ့တော်တော့ရဲ့ဒီခွတ်ရတံခိုးရတယ်ကြည့်ပါလားဟုတ်ရဓမ္မနဲ့ရှင်းပြီးတော့မှအလုံးချလိုက်တဲ့အတွက်ကြောင့်ဒီလက်တိုက်တိုက်ပါလေလုံးလုံးပြောစီလေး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 ပြောစီခေါင်းလေးလေးစီစားလေးလေးရဲ့ရဲ့ဒီစုတန်းပါလေညာအဲ့လိုကျင့်တဲ့တရားအပေါ်မှာလေအာသရိယလုံးနိုင်မှာဓမ္မသရိယဖြစ်မယ်တဲ့နော်အဲ့ညဝေကြပတိဝေစီတော့ဘောဆိုတာကြတော့ဘောကကတုဒ ార နာကရဏဒ ార နာဘဝဒ ార နာလောကတပ်ပါလေခုနှစ်ယောက်ကာမဒ ార နာပฏิဝေဒောမနတ်ပစ္စည်းရဲ့ကတအနဲ့ဘောအန်ကတအနဲ့ကရဏအနဲ့ဘောအနဲ့မှာတပတ်ကံအနဲ့ကိုလဲလဲတဲ့အရတော်လဲပြောင်းသွားပထမနေ့တော့ဉာဏ်နေပဲပฏิဝေဒာဉာဏ်မျိုးပဲနောက်ပါကျတော့အဝိပရိတသဘောတဲ့တလက္ခဏာသင်္ခါတော့လဲအရတော်ပြန်လာအရာတော်လည်းပြောင်းတယ်ပစ္စည်းအနယ်လည်းပြောင်းတယ်လွယ်ပါလေဆက်ဆက်လို့ကြာနဲ့
Now we've done it. Now we've done it. ဝိရောနာနာပိစီကတ္တနဲ့နာပိစီကရနဲ့ကရနဲ့ကရနဲ့ဘောနဝဒဘာဘောအနေဒီဝဒပိစီယတမဒဘာဘောနဝဒပိစီယတမဒဘာကံနေဒီဝဒပိစီယတဝိရေရောသောကြောင့်ဒဘာကံနေဒီဝဒပိစီယတဒဘာကိုပိစီယတကိုလည်းလူတို့ကြောင့်ဒဘာအဲအဲ့ဒါဟောဒီနာတော့တုံးတယ်ဗျာဘာလို့ဆိုတော့ ဟောလေးစီကလေးကြောင့်စီနေကြောင့်မှတိမကွာလေကြောင့်တော့သိတော့အလေအဲ့ဒါတုံးတယ်ဒီမှာတော့တုံးတယ်တက်ပါလို့တင်းတင်းဆက်ဆက်ကြီးကြောင့်ဒါကိုရပြောအရာကဒီဝေဒအရာမဒီဝေဒအရာအမြန်ဒီဟုသောပိရိယတာမြတ်မတဘာအမြန်ဒီဟုသောပိရိယတာနဘာတဘာမဖောက်မပြန်သောသဘောဒီဟုသောပိရိယတာနေကိုလဲလဲလို့သောကြောင့်လည်းက ဝါဒနာဝါဒရာဒဝါဒိပြန်ပြောတိစေတ္တရေအဘိဓိယတရေအခုထုတ်တော့ဒီအဋ္ဌနာမျိုးကိုပြောနေတာပါဝါဒနာဝါဒရာဒမြေကျော်ဤဝေရောနာဒါပိစီကတနဲ့ကရနဲ့ဝေါနာတိဟုသောပိစီယတမတဘာကံနာတိဟုသောပိစီယတဘာကိုလည်းလူတို့ကြောင့်လည်းကော ပြိဝိရာယာဉာဏ်ဒီဟူသောဗိဒ္ဓယတာနဘာတဘာဟောတော်သဘောဒီဟူသောဗိဒ္ဓယတာနဘာဝုဒေတေလို့တို့ကြောင့်လည်းကောင်းဓမ္မယတာဝါဒရာတာပါတိဟောတိဟောတိဟောတိကဏမလေးတော်မယ်ကဏမလေးတော်မယ်ခါကွေးမှာဓမ္မောပုဂ္ဂိုလ်ဝဇ္ဇနာထာဂျူတဲ့ပါဠိအနယ်ဟောတော့မှာဓမ္မောကိုဘယ်လိုဝိရုဆိုခဲ့တယ်လဲမှတ်မိကြလား ပါဠိအနယ်ဟောတော့မှာဓမ္မောဘယ်လိုဝိရုဆိုခဲ့တယ်ဓရိယတေတိဓမ္မောပါဟဲ့ဘယ်လိုဆိုလဲဓရိယတေတိဓမ္မောအေးပါဠိပရိယတိဓမ္မဓရိယတေတိဓမ္မောညဘောက်ကောက်တတ်လားကောက်ခဲ့ပြီလားကောက်တယ်ဓရိယတေတိဓမ္မောဓမ္မသာတိ ဓမ္မဇာတိလုံးမဲ့ရပါဠိလုံးနဲ့ရှင်းလာပါဓမ္မပါဠိအရှင်ပါဠိတိအေးတောင်းဟောဟာဓမ္မပါဠိအရှင်ပါဠိကိုဓရိယတေသောအကတ္တတော်ထဲမှာပေါ့ဟာဓမ္မပါဠိအရှင်ပါဠိကိုဓရိယတေဒီညာကြီးတို့ဒီဓရိယတေဓရိယတေသာအီဒီရသမားတို့ကြောင့်ဓမ္မပါဠိဒုပါဠိတိ ဓမ္မောဓမ္မကြီးဓရိယတေတိကသမဏေတေတိကိုဓမ္မောကသမဏန္တနာပိဟုရာထေဓမ္မကြီးဓရိယရာကရုဏာကရိယာကညာကြီးတို့ညာကြီးဘုရားတို့ဤသာနာသောသောခြင်းအဖြစ်ဖြစ်သောတတိဝိရိယမြတ်တာတော်ဟာကုသိုလ်ပါကရိယသနာသံကိုသိတော်ဘုရားကိုပေါ်ကြပါလိမ့်ဤသမဏေတေတိကသွားတတ်သော သောဝတ္တဘောပါဠိအာရမဏပိစ္ဆာတတိကိုဘယ်လိုပါးပါးရည်ဓမ္မပိရိယကဘုံဘောကြဘယ်လိုပသာတို့မြတ်တော်သောဝတ္တဘောပါဠိကိုရည်အဲဒီမှာကြတော့ဓဟတဲ့တဏှာဖြင့်ဓာတဲ့ကတုတ္တရဏနော်ကတုတ္တရဏဒီတို့အနေဟောတာကြတော့ဓဟတဲ့လည်းသုံးလို့ရတယ်ဓာတဲ့လည်းသုံးလို့ရတယ်ဓဟတဲ့ဆိုတဲ့နောက်တော့ဓာသေးကဓာဟုတ်ဖြစ်ပါလာပါလေ အဲ့ဒါနောဖလန်ဒါဟတိတိတမ္မောမိမိရဲ့အကျိုးကိုစီမံတဲ့တော့ကြောင့်ဓမ္မဓဟတိဟာဒါဓကိုလည်းဓဟတိပြီးလို့ရတယ်နော်ဒါကိုတာတာလို့ဒေဝပြုစမ်းမှာအဘဒါမိမိတော့အရှိယတောက်ခေကရာဝတ္တတိကရာလူနောက်ကဟောဟာပြီးပြီးတော့ဓဟတိဒါကတော့ဓဟတလည်းရတယ်ဓာတလည်းရတယ်ရုပ်ပြုံးမှာပြုလို့ပဲ ဓာရတဲ့ဓာတိပဲဓာရတဲ့ဓာတိဓာရတိလို့လည်းဖြစ်ပါဓာရတဲ့ဆိုနော်ဟိုဓာရတဲ့ဆိုဓာဟာတိဓာရတိလည်းမလုပ်ဘူးဓာရတိကတက်နေပဲဖြစ်ပါအဲဒါနောပလန်ဓာဟာတိတိဓမ္မောကဲဓာဟာတိတိဓမ္မောပါလေကွာသူတို့ကတော့စီမံတတ်ဤစီရင်တတ်ဤဘာဖြစ်လဲအချောင်းကိုရတယ်နော် အဲ့ဒါတော့ဗလန်ဓာတိတိဓမ္မောအဲ့ဒါ
ဘောဟိတုအတ္တိအကြောင်းဒီအတ္တရောမိမိခလာညုခလာညုကိုသာဒီစီမာတ၏ဒီရနမတို့ကြောင့်ဘောဟိတုဘောအကြောင်းဒီဓမ္မောဓမ္မမိအတ္တရောကလန္ဓာဒီဒီကကတုကရဏသိမိတို့ဓမ္မောကကတုကရဏသိကိုသဟရတဏိဓာရတသဟရတဏိဓာရတပစ္စည်းတူတူပဲဓမ္မပစ္စည်းအဝိညာဏကဆိုတတ္တိတတ္တိမန္တာပဲကောက်ပါသဟရယဓာရယကဝါဓာရယကသဟရယကဝါဓာရယကစီမန္တကိုလက္ခဏာတဘာဝတတ္တိလက္ခဏာမပါဘူးစီမန္တကိုတတ္တိကိုရာဟိဓမ္မပစ္စည်းယကလက္ခဏာလက္ခဏာဝန္တာဟောလက္ခဏာဝန္တာပါဘူးအာဓမ္မပစ္စည်းကတတိမန္တဖြစ်သောအကြောင်းကိုရာဤဟုတ်ပြီပြန်ပြောဒါရယဒါရယပါဒါရယကတဏိဒါရယကစီမန္တသောတတိကိုရာဤဓမ္မပစ္စည်းကတတိမန္တဖြစ်သောအကြောင်းကိုရာဤအဲဤရကြကြခေါ်ရင်တော့အာရဏမိတိဖလံသင်္ကာရသတ္တအကျိုးကိုရောဟိတုဘောဗျာရောဟိတုဘောအဝိဇ္ဇာစာရိတောကြောင့်ဒီအနုမိမိဖလံသင်္ကာရဇတောကျုပ်ဘုဒ္ဓဟာဒီစီမံတဤဣတိတ္တမတို့ကြောင့်ရောဟိတုဘောအဝိဇ္ဇာစာရိတောကြောင့်ဒီဓမ္မောဓမ္မမိဤရောပါလားစီမံတောတတိဝေယိဓမ္မပိစီယတတိမန္တတိတောအကြောင်းဝေယိဥပါဒဥပါဒဝန္တလို့လည်းကောက်နေပါလေတတိတတိမန္တတော့ဘုရားရှင်လည်းပြီးတော့ဥပါဒဥပါဒဝန္တတတိတတိမန္တဒါဟတိတိတံမောစီရင်တဤတော့အဲ့ဒီပါစီရင်တော့တတိကိုရဤအမတိစီယတတိမန္တအကြောင်းကိုရဤဒုက္ခတုကတာလေဥပါဒဥပါဒဝန္တတော့မယ်ဆိုရင်အကြောင်းယုံနိုင်ဥပါကိုရဤသမဘိစီယဥပါဒဝန္တအကြောင်းကိုရဤလို့ဒီလိုကောက်ရဖြစ်တဲ့တော်တော်လည်းတတိတတိမန္တကောက်လည်းပုံရှင်းပါလားဒါကဖြစ်သူရှင်တော်ဒီအေဒနာတိဖလံဖြစ်တော်ဒီအေဒနာတိဟေတုဖလံအနုကတတဲ့ရှင်တော်ဒီဖလံအေဒနာတိဟေတုရှင်တော်ဒီဖြစ်တတ်ရည်သွားဒီကဲနော်ဖလံကတတဲ့ခရိယကုဏပြိစ္ဆာမုကအကြောင်းအကျိုးပေါ်အောင်တဲ့သို့ဒီလိုဒီပလန်ဧဒနာတိဟေတုဒီလိုဒီပလန်ဧဒနာတိဟေတုဧဒနာဤအကြောင်းဖြင့်ဧဝိဇ္ဇာသတ္တအကြောင်းဖြင့်ဧဒနာဤဝိဇ္ဇာသတ္တအကြောင်းဖြင့်ပလန်သင်္ခါရသတ္တအကျိုးဖြင့်ပလန်သင်္ခါရသတ္တအကျိုးဖြင့်ဒီလိုဒီဖြစ်တတ်ဤဒီလိုဒီဖြစ်တတ်ဤဣတိရသမဘုသူဘုသူဖြစ်ကြောင်းဤဖြစ်ကြောင်းကျိုးဤအကျိုးဤသောသောအကျော်ဤဖြစ်ကြောင်းဖြစ်ကြောင်းဤဖြစ်ကြောင်းတော်ရည်တော်ရည်သူသောသောကြောင့်ဒီဟေတုဟေတုမီဒီတော့ဒီဗလာဤဒေနာဤကကရဏသရဏကေဒီလိုဟေတုဟာကရဏသရဏကေကိုတိဒတိဒတုပစ္စည်းတိဒယာကရဏကရိယာကအကျိုးဖြစ်သောအဝိဇ္ဇာသတ္တယုတ်နံ၏ဥပ္ပကောမုချအပြင်ရဤသင်္ခါရသင်္ခါရအသင်္ခါရကျိုးဖြစ်သောအကျိုးဖြစ်သောဝိဇ္ဇာသတ္တယုတ်နံ၏ဥပ္ပကောမုချအပြင်ရဤအကျိုးဖြစ်သောဝိဇ္ဇာသတ္တဟုတ်ကြောင့်သင်္ခါရဝိဇ္ဇာသင်္ခါရသတ္တသင်္ခါရအကျိုးဖြစ်သောသင်္ခါရသတ္တယုတ်နံတို့ဤဥပ္ပကောယုတ်နံတို့ဤဥပ္ပကောမုချအပြင်ရဤဟုတ်ပြီကရဏနာကရိယာကဘူဝတ္တသောဝိဇာတ္တောအကြောင်းဤဘူဝတ္တသောဝိဇာတ္တောအကြောင်းဤပကတုပ္ပနိယဘောပဲဘူဝတ္တသောဝိဇာတ္တောသာဟတာတရိလုံးဝင်လေသူအကန့်အတန့်ဆိုတော့ဟုတ်ပါလေသူပေါ်လာတော့လည်းပါဘူဝတ္တိစီတတ်ဘူဝတ္တသောဝိဇာတ္တောအကြောင်းဤပကတုပ္ပနိယပကတုပ္ပနိယတတိကိုသလူပသာမိယဤဟုတ်ပြီသူပိစီယကဘူမုတ်ညာဘလူပသာတို့ဝိမန်းသောယုံနာတို့ဤနေဝရသာသောယုံနာတို့ဤကြောင်းဟဲ့ယုံနာတို့ဤအကြောင်းကိုရာဤဝိဇာသာသောအကြောင်းကိုရာဤဝိဇာသာသောအကြောင်းကိုရာဤ
ตุปิสีเยราตุรีตุราตุตุมัจจุตัตถาธิกายนี้ส่วนเนี่ยที่ที่ชื่อว่าตัตถาธิกายหมายรัตตาธิกายเนาะพอเราตัตถุปิกายนั้นมันที่เป็นที่เราปัจจัยตัวสีไม่ป่าวเหตุสุติปฏิเชื่อเลยครับเช่นแต่เราที่เราตุ้มอยู่กับตัตถาธิกายหมายราตุรัตตุรัตตุตุมัจจุตัตถาธิกายนี้ราตุรีตุราตุตุมัจจุตัตถาธิกายนี้ไอ้ที่ตุ้มใช่ไหมที่เชื่อตุ้มมาไปตุ้มไม่ป่าวเนาะมาป่าวปัตตถาธิกายหมายรัตตาธิกายโลกะวัฒนะสยาทุกข์ดารุโยปัจจะสุขะทุกข์ดารุว่าวิโยยะยะมีบ่ธรรมะเวทุกข์เหตุเวทุกข์ตะโดยะ